အိန္ဒိယနိုင်ငံမှာမွေးဖွားခဲ့တဲ့နိုဘယ်ဆုရကဗျာဆရာကြီးရာဂျက်ရှ်ကစ်ပလင်ရဲ့ If ဆိုတဲ့ကဗျာကိုဒေါန်ဆန်းစုကြည်ကအကယ်၍ဆိုတဲ့အမည်နဲ့ဘာသာပြန်ဆိုခဲ့ပါတယ်။နားဆင်ကြည့်ပါဦး။အကယ်၍မင်းအတိုင်းဝိုင်းကတုံလုံးခြောက်ချပြီးဒါရီယာမင်းညောင်းလို့ဗိုင်းဝန်ပစ်တင်ကြတဲ့အခါမင်းဟာခေါင်းအေးနဲ့ရင်ဆိုင်နိုင်မယ်ဆိုရင်အကယ်၍အားလုံးကမင်းကိုမယုံသင်တာဖြစ်လာတဲ့အခါသူတို့ကိုနားလည်စွာခွင့်လွှတ်ရင်းနဲ့မင်းကိုမင်းယုံကြည်မှုအပြည့်ရှိနေမယ်ဆိုရင်အကယ်၍မင်းရဲ့အမှန်စကားတွေကိုလူလိမ်လူညစ်တွေကလှည့်စားပြောင်းလဲပြီးမူသားအဖြစ်ထောင်ချောက်ဆင်ညစ်တဲ့အခါမင်းဟာတည်ငြိမ်စွာနဲ့နာကြားနိုင်မယ်ဆိုရင်ဒါမှမဟုတ်မင်းဘဝတစ်ခုလုံးပေးပြီးအရေးတကြီးကြီးဖြည့်ဆည်းခဲ့ရတဲ့အရာကိုဖြစ်စည်းခံလိုက်ရပြီတဲ့နောက်မှာအင်မတန်သေးငယ်တဲ့တစားပလာအရာရာနဲ့ပြန်လဲတိဆောက်နိုင်မယ်ဆိုရင်အကယ်၍မင်းနိုင်ငံသမားတွေအားလုံးဟာကျွတလက်ကြက်တခုံပမာတလက်တခါတည်းနဲ့ဆုံးရှုံးသွားခဲ့ရင်ပြီးတော့အစအနေပြန်ဆနိုင်မယ်ဆိုရင်ပြီးတော့တခါဆိုးလာတဲ့ကံကြမ္မာရဲ့လို့ဘယ်တော့ခါမှညှင်းညူမနေဘူးဆိုရင်အကယ်၍သူများကလုတ်ပြီးသွားကြလို့အချိန်တော်ကြာမှမင်းလေရောက်လာတဲ့အခါမင်းတယောက်ထဲနဲ့ပဲအားနဲ့မှန်နဲ့ဇွဲတတိရှိရှိဆက်ကြူးစားမယ်ဆိုရင်အဲ့ဒီလိုပဲမင်းမှာစိတ်ရင်အားလွယ်လို့ဘာစုဘာမှမရှိတော့တဲ့အခါအဲ့ဒီစိတ်ဓာတ်ရင်အားကိုခိုင်မစွာနဲ့ဆက်လက်စုပ်ကိုင်နိုင်မယ်ဆိုရင်အကယ်၍စောင့်နေတဲ့အချိန်ကိုစောင့်နိုင်ပြီးအဲ့ဒီအတွက်လည်းမမောမပန်းနေနိုင်မယ်ဆိုရင်ဒါမှမဟုတ်မင်းရဲ့အကြောင်းမဟုတ်တရားမူစားစကားကြားတဲ့အခါမင်းကလည်းအလိညာတွေနဲ့မတုံ့ပြန်ဘူးဆိုရင်ဒါမှမဟုတ်မင်းကိုလူတကာဝိုင်းဝန်းမုန်းတိကြတဲ့အခါမင်းဟာအမုန်းတွေပြန်မပွားဘူးဆိုရင်ပြီးတော့မင်းကိုမင်းလူတော်တယောက်ရဲ့လို့မမြင်ပဲပညာရှိစကားတွေကိုလည်းမပြောဘူးဆိုရင်အကယ်၍စိတ်ကူးရဲ့အိမ်မက်တွေဟာမင်းပေါ်မလွမ်းမှုစီပဲစကူနိုင်မယ်ဆိုရင်အတွေးခေါ်စကူတွေဟာမျော်မှန်းချက်တသက်သာမဖြစ်စေပဲတွေးခေါ်နိုင်မယ်ဆိုရင်အကယ်၍အောင်မြင်မှုဒုက္ခနဲ့ဆုံးရှုံးမှုဒုက္ခကိုကြုံတွေ့တဲ့အခါတူညီသောလောကရန်တရားတွေပါလားရဲ့လို့ခံယူထားနိုင်မယ်ဆိုရင်အကယ်၍လူတွေနဲ့ထိတွေ့ပြောဆိုဆက်ဆံတဲ့အခါကိုကျင့်သိက္ခာကိုစောင့်ထိန်နိုင်မယ်ဆိုရင်ဒါမှမဟုတ်မင်းအေဂရစ်တင်နဲ့အတူလမ်းလျှောက်ရပေမဲ့မာမာနာသွေးမကြွဘူးဆိုရင်အကယ်၍ရန်သူကဖြစ်စေမိတ်ဆွေကဖြစ်စေမင်းကိုတိတ်ပြီးနာကြီးလာအောင်မလုံနိုင်စေရင်အကယ်၍လူတိုင်းကိုတန်ဖိုးထားလေးစားရပေမဲ့ဆွဲလက်မှုတန်ရောစင်တွေထားမနေဘူးဆိုရင်အကယ်၍တူရောလာတဲ့မပြစ်ပယ်နိုင်တဲ့10မိနစ်အတွင်းမှာအတိတ်ပဲရှိလာတဲ့စက္ကန့်60အဖြစ်အသုံးချနိုင်မယ်ဆိုရင်ငါသားကြီးမင်းဟာအရာရာရှိတဲ့အရာရာဖြစ်တဲ့ကဘာကြီးကိုစုပ်ကိုင်းလို့အရာရာဘာမဆူမင်းစွမ်းနိုင်ပြီပေါ့အဲ့ဒီတော့မင်းဟာလည်းယောက်ျားကောင်းတစ်ယောက်ပဲပေါ့အရေးတော်အောင်တော်မီစစ်အာဏာရှင်မုတ်ချအစုံတတ်တော်မီ